အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ baseball reaction channel နေကြိုဆိုလိုက်ပါတယ်ခင်ဗျာခုဗီဒီယိုလေးကတော့ဒီဘုံသံအမြောက်တန်နေဂျာတဲ့နေပေါ့နော်သတင်းထူးသတင်းကောင်းနေပြောထားတဲ့ဘိုးကြီးနေမျိုးစင်ရဲ့ဗီဒီယိုဖိုင်ကိုကြည့်ရမှာဖြစ်ပါတယ်ပေါ့နော်အဲ့တော့ဒီမနက်မှာလိုက်လွင့်သွားတဲ့ဒီဘိုးကြီးနေမျိုးစင်ဘာတွေပြောသွားလဲဘာသတင်းတွေထူးလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တို့တစ်ချက်လောက်တွားကြည့်လိုက်အောင်နော်ဘုံသံတစ်ချိန်ချင်းဂျာတဲ့ကနေပြီးကင်ဒီပီနေမှာတော်လမနက်ခင်းနှုတ်ဆက်ပါတယ်ကွန်နက်ရှင်အခြေအနေကြောင့်ကျွန်တော်ဗီဒီယိုဖိုင်တို့လေးရိုက်ပြီးတော့ခဏနေတင်ပြပါမယ်เนาะကျွန်တော်ပြောလို့ရှိရင်ပြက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 ်သွားတာမလို့လူရင်းထိမရောက်တာမလို့ပါခဏနေကြရင်ဗီဒီယိုဖိုင်တင်ပြပါမယ် live လေးရသလောက်ကျမ်းမာစွာနဲ့ဓာတ်မိတာဝန်ပြည်တော်စုသားတယောက်ရဲ့တာဝန်ကိုပြည်သူ့ဘက်တော်လာထမ်းဆောင်နေပါတယ်ဆိုတဲ့အကြောင်းလေးပဲတင်ပြပါရစေခဏနေလို့ရှိရင်ဗီဒီယိုဖိုင်တို့လေးတက်လာပါမယ်ရှမ်းပြည်နယ်လောက်ကိုင်းတို့လာရှိုးတို့မှာမနေ့ပြီးခဲ့တဲ့ရက်တွေကရေမှူးကြီးတွေဒီရေးထံလာကအရာရှိကြီးတွေတတိဖန်ခံရတဲ့အကြောင်းဒီပြည်ပြည်နယ်မှာရှိနေတဲ့ဒီကြားဖြန့်ရဲ့ဆက်သွယ်မှုလုပ်ငန်းတွေဒီမွေးစေဝါနဲ့ငွေကြေးလောင်းကစားလိမ်လည်မှုဒီမှာပေါင်ပတ်သက်နေတဲ့အကြောင်းအရာတွေပေါ်မူတည်ပြီးတော့အခြားဖက်စစ်ကောင်စီကဘယ်လိုနိုင်ငံရေးအမျက်ထုတ်မယ်ဆိုတဲ့အကြောင်းထိုင်းနိုင်ငံကဘယ်လိုမျိုးပါနက်လိမ်မာမှုရှိမှသူ့ရဲ့အနာဂတ်မြန်မာနိုင်ငံနဲ့ဆက်ဆံရေးအထူးသဖြင့်မြန်မာပြည်သူတွေနဲ့ထိုင်းဆိုရအဆက်ဆက်တို့ရဲ့ထိုင်းပြည်သူတို့ရဲ့ဂျားတွေကဆက်ဆံရေးဘလို့ချုံးမွေးနိုင်မယ်ဆိုတဲ့အကြောင်းလေးကျွန်တော်ပြောဖို့စိတ်ကူးထားပါတယ်။ဗီဒီယိုဖိုင်လေးရိုက်တင်ပေးလိုက်မယ်နော်။ line ချင်နေကြောင်းပြောရင်ပြောရင်ပြတ်သွားတာမို့လို့ကျွန်တော်ခွင့်လှစ်ပါ။ပြောရင်လည်းမှကျွန်တော်မနေ့တုန်းကကျွန်တော်တို့ Greeny ဘီနယ်ထဲမှာဖြစ်ပေါ်ခဲ့တဲ့ရက်ဆက်ကြမ်းကြုတ်လာတဲ့ဖက်စစ်အကြမ်းဖက်လေတပ်ကဘုံကျဲတပ်ဖြတ်ခြင်းကိုခံလိုက်ရတဲ့ဒီမော့ဆိုနောက်ချမ်းကကလေးသူငယ်များအလုံးအတွက်ကျန်းရေးသူမိသားစုများကိုထပ်တူဝမ်းနဲ့ကြည်ခွဲကြောင်းလေးဒီကနေ့ကျွန်တော်ပြောပါတယ်။ပြည်သူတရားလုံးလည်းထပ်တူကြည်ခွဲဝမ်းနဲ့နေလိမ့်မယ်လို့ယုံကြည်ပါတယ်။အနံပါကြည်ရွာဘုံကျဲခံရတော့လည်းဝမ်းနဲ့ခဲ့ရပြီ။အခုလည်းတစ်ခါကလေးလေးတွေကိုထပ်ပြီးဘုံကျဲခံရတော့လည်းကျွန်တော်တို့ကြည်ခွဲရပြီ။ထပ်မှန်ပြီးကျွန်တော်တို့ကြည်ခွဲမှုတွေကိုမကြုံကျင်တော့ဘူး။ကြည်ခွဲမှုတွေမကြုံနိုင်ဖို့အတွက်ရက်ဆက်မှုတွေ၊ရုပ်မှန်မှုတွေကိုပြုလုပ်နေသူတွေပြုလုပ်ခွင့်မရတော့အောင်ကျွန်တော်တို့ကြိုးစားနိုင်မှရမှာဖြစ်ပါတယ်။အဲဒါကျွန်တော်ကတော့တစ်ခုပဲမြင်ပါတယ်။တစ်ခုပဲမြင်တော့စီးရေးနိုင်ငံရေးတန်တမာရေးအရေးတွေကိုအကောင်းဆုံးကြိုးစားနေကြတဲ့သူတွေမျိုးလို့ကျွန်တော်အားပေးစကားနဲ့တိုက်တွန်းစကားလေးပြောချင်ပါတယ်။ဥပစီချမ်းပတ်တက်ရဲ့လက်ရှိအခြေအနေကကျွန်တော်ကိုယ်တိုင်မြေပြင်စစ်စခန်းနေနဲ့တချို့နေရာတွေကိုကျွန်တော်ကိုယ်တိုင်အနီးကပ်အချင်းချင်းရောက်ခဲ့ပြီးမို့လို့အခမ်းအနှံချက်လေးကျွန်တော်တည်ချရတာတော့ဖက်စစ်ချမ်းဖက်တက်ဟာနောက်ဆုံးနေနဲ့ဒီမှာလေတက်ပဲအားကိုးရရှိတော့တာတွေ့ရတယ်။အဲ့တော့လေတက်ကိုနော်လုံးဝမသုံးနိုင်တဲ့အထိဖေဖေဖြစ်သွားနေအောင်မြီးပြွာပေါင်းစုံနဲ့ငှက်တိုက်တွေကိုဖြတ်တာငှက်တွေကိုပြန်တက်တဲ့အချိန်မှာဝေဝါးသွားအောင်နှောက်ချက်တာဘေးကိုစီလူပြီးဘုံကျဲလို့ကြည့်ရမှမသိအောင်စနစ်ကျနာတဲ့ဒပြိုင်နဲ့တည်းဟန်ချက်ညီတော့ဗျူဟာမြောက်တက်စစ်စင်မှုတွေကိုဆောင်ရွက်နိုင်စမ်း chain of command နဲ့မဟာစစ်မဟာဗျူဟာရေးဆွဲသူတွေကဥဆောင်နိုင်တာတိုင်းသားလက်နက်ကန်တော်လိုင်းအဖွဲ့အစည်းအားလုံးနဲ့ energy mod တို့ကစနစ်ကျနာတဲ့နိုင်ငံလုံးအနှံ့မှာဒပြိုင်နဲ့တော့ဟန်ချက်ညီထိုးစစ်တွေဆင်နိုင်စမ်းရှိတာဒါမျိုးတွေလှုပ်လာနိုင်မယ်တနေ့တော့ကျွန်တော်တို့လေချောင်းရဲ့ချင်းချောက်မှုကိုကောင်းကောင်းကျွန်တော်တို့ဟန်တားနိုင်မယ်သူတို့ချင်းချင်းကြားထဲမှာ chaos တွေဖြစ်ပြီးတော့ပြိုပြဲတွေဖြစ်ပြီးတော့ပြိုပြက်ကြနိုင်တယ်သူတို့ချင်းချင်းကြားထဲမှာပဲလီချောင်းကတဆင့်ပြန်လေရန်ပြူချင်းကိုခံရလာနိုင်တဲ့အနေအထားတွေကိုဖန်တီးနိုင်လိမ့်မယ်လို့ကျွန်တော်တွက်ဆမိပါတယ်။လီချောင်းရလေးကိုလည်းကျွန်တော်နောက်မကြာခင်ဆက်ပြောပါမယ်။ဒီ line လေးရတော့လေးကျွန်တော်ပြောပြတာနော်။ပြီးရင်စောစောအကြောင်းလေးကျွန်တော်ဗီဒီယိုဖိုင်တူလေးဆက်ရိုက်ပြီးတင်ပေးပါမယ်။မိတ်ဆွေအားလုံးကျွန်တော်မြေပြင်မှာရှိတယ်။ကျွန်တော်နားပစ်ပတ်ဝန်းကျင်နေမှာကိုပဲဘုံသံမြောက်သံနေကြားနေရတယ်။စိတ်မကောင်းဘူး။ချိန်မြွေးခုဆိုမနေ့ကဆိုကျွန်တော်ကတော့ကျွန်တော်ညှက်ရစပင်းညှက်မယ်လို့မရှိလို့ကျွန်တော်ကကျွန်တော်ဆက်ကလေးနဲ့ညှက်ညနေကျွန်တော်တွေးမိတာဗာလဲဆိုတော့ကျွန်တော်ဥယျပြားလေးဟာကျွန်တော်သပင်းလေးဟာမနေ့တုန်းကခလီလေးကဲ့သို့မဆာကျဲနေတဲ့ဥယျပြားအလွာလေးဖြစ်အချိန်မီးဖြစ်သွားနိုင်နေဆိုတော့မရဏနုတ္တိကိုနှလုံးသွင်းရင်းနဲ့အသက်ရှင်ခြင်းရတဲ့အခိုက်အဖို့တန်ဆုံးအကောင်းဆုံးအလုပ်ကိုလုပ်သွားနိုင်အောင်ကြိုးစားမယ်ဆိုတော့ဘာဖြစ်ချက်ကျွန်တော်သပင်းလေးကိုကျွန်တော်ညှက်နေရင်းနဲ့စဉ်းစားမိတယ်ဆိုတော့အတွေ့လေးပါအဲ့လူသားတိုင်းနိုင်ငံသားတိုင်းကဘာသူကဘာသားတိုင်းဟာလက်ဖြစ်တစ်ထွက်နော်ကိုယ်တော်လည်းမဆန့်ခင်ဆန်တော်လည်းမကွေးခင်အသက်ရှင်ခွင့်ရတဲ့အခိုက်အတန့်တွေမှာအကောင်းဆုံးဘဝတန်ဖိုးကိုအကျိုးရှိအောင်တုံးချနိုင်ဖို့ကြိုးစားကြစေချင်ပါတယ်။ဒါဆိုတော့ကျွန်တော်တို့ဒီမဲ့အချိန်မျိုးစက္ကန့်မျိုးအခုဆိုပဲလင်းနေဝူးကြားခုနကခါနေဂျာရွှင်းဂျာရင်ဆိုတဲ့လူတော့ကရထွက်ခေါက်သွားနိုင်တယ်ဆိုလို့ဖြစ်စေမျိုးကျွန်တော်တို့ဂရင်းနီပြည်သူပြည်သားစစ်ဖြစ်နေတဲ့ကချင်ချင်းရခိုင်ရှမ်းမြောက်ဒေသကတိုင်းသူတိုင်းသားတွေကြီးပဲရင်ဆိုင်နေရတာမဟုတ်ပါဘူး။တကယ်တကယ်တော့အသက်ပေးအန္တရာယ်ဆိုတာရုပ်နဲ့နံအသက်ရှင်ရရထားတဲ့လူသားတိုင်းလူတရဝါတိုင်းမှာရှိတာပါခြေမြေတစ်ခုမှတစ်ခုတော့အကြောင်းတရားတွေနဲ့လူလောကပြန်ထွက်သွားကြမယ်လူတွေပါအဲ့တော့ထွက်မသွားခင်မှာကျွန်တော်တို့ဟာလောကကြီးကိုအကောင်းဆုံးပြုသဘောနဲ့မြင်ပြီးတော့ဖြစ်တည်မှုကိုကောင်းစွာရှုမှတ်ပြီးတော့မိမိတို့ရဲ့အသက်မိမိတို့ရဲ့ဉာဏ်မိမိတို့ရဲ့ခန္ဓာကို
အကောင်းဆုံးလူလောကကောင်းကျိုးပြည်ပြည်သားတွေကောင်းကျိုးမိမိရဲ့စိတ်နှလုံးလုံခြုံမှုအတွက်ကိုအဲစွမ်းရည်ပြည့်စည်တဲ့အလုပ်မျိုးတွေကိုလှုပ်သွားနိုင်ခဲ့ရင်တော့အကောင်းဆုံးကျွန်တော်တို့တက်ရှင်တဲ့လူသားတွေဖြစ်ကိုကိုကိုကျေနပ်မှာပေါ့ဘယ်သူအတိမပြည့်ပြည့်ကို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 ကျေနပ်တဲ့အနေထားတော့ရမှာပေါ့နော်ဟုတ်ကဲ့ပါအကျေးဇူးတင်ပါတယ်ကျွန်တော်ခဏနေဗီဒီယိုဖိုင်လေးတင်ပြပါမယ်နော်အားလုံးလေးစားသာနှုတ်ဆက်ပါတယ်ဒီဒါရဘွေးနေမျိုးစင်လိုက်လွင်ပြောသွားတဲ့အရာဖြစ်ပါတယ်နော်။စုံနေကြည့်ရှုပြီးတဲ့သူရောက်ဆိုင်ကိုကျေးဇူးတင်ပါတယ်။ကျွန်တော်တို့နောက်ထပ်ဘွေးနေမျိုးစင်ဗီဒီယိုတက်လာတဲ့ခါကျရင်နောက်ထပ်သူ့ရဲ့ဗီဒီယိုဖိုင်နဲ့ကျွန်တော်ထပ်ပြီးတွေ့ကြရတာပါနော်။